စည်ရပြည်ပခနယ်မြေကပီတူလူထုတွေအတွက်လိုအပ်နေတဲ့အခြေခံကျန်းမာရေးစောင့်ရှောက်မှုတွေကိုကူညီထောက်ပံ့ပေးဖို့အမျိုးသားညီညွတ်ရေးအစိုးရ NUG ကနိုင်ငံတကာကိုတောင်းဆိုလိုက်ပါတယ်။တည်ပြည့်စုံကိုတော့မအမီကတင်ဆက်ပေးထားပါတယ်။ NUG ရဲ့လူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနနဲ့ကျန်းမာရေးဝန်ကြီးဌာနတို့ကဇူလိုင်လ10ရက်နေ့ကလုပ်တဲ့ပူးတွဲသတင်းစာရှင်းလင်းပွဲမှာ NUG ကျန်းမာရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာဇော်ဝေစုကတောင်းဆိုလိုက်တာဖြစ်ပါတယ်။ကျွန်တော်တို့တွေရဲ့ထိန်းချုပ်ဒေသတွေပုံမူကျေပြန့်လာသလိုစောင့်ရှောက်မှုတွေလည်းပိုပေးနေရတယ်ဆိုတာနိုင်ငံတကာရောကမ္ဘာရောအိမ်နာနီးချင်းတွေရောသိစေလိုပါတယ်။ဒါကြောင့်ဒီစောင့်ရှောက်မှုပေးနေတဲ့တိုင်းရင်းသားအဖွဲ့စည်းတွေနဲ့ဒီ NUG ကျန်းမာရေးဝန်ကြီးဌာနတို့အခုအညီပေးဖို့လိုပါတယ်လို့ကျွန်တော်ပြောနေခြင်းဖြစ်ပါတယ်။တော်လန်ရေး3နှစ်ကျော်ကာလအတွင်းတော်လန်ရေးအင်အားစုတွေကတိမ့်ပိုက်ထိန်းချုပ်ထားတဲ့နေမြေကပုံမှန်ကျေပြန့်လာပြီးအဲ့ဒီနေမြေတွေမှာလူထုတွေအတွက်လိုအပ်နေတဲ့ကျန်းမာရေးစောင့်ရှောက်မှုတွေကိုလုပ်နိုင်ဖို့နိုင်ငံတကာရဲ့အကူအညီကိုလိုအပ်နေတယ်လို့ဒေါက်တာဇော်ဝေစုကဆိုပါတယ်။ဒါ့အပြင်စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပိုင်းနိုင်ငံတော်ဝါမှာစစ်ပေးရှောင်ပြည်သူ3000ကျော်ရှိနေပြီးတိုက်ပွဲဖြစ်ပွားနေတဲ့ဒေသတွေမှာစစ်ကောင်စီဘက်ကကျန်းမာရေးစောင့်ရှောက်မှုတွေကိုမပေးနိုင်ဘူးလို့ပြောပါတယ်။စစ်ရေးပဋိပက္ခတွေဖြစ်ပွားနေတဲ့ဒေသတွေမှာ NUG နဲ့တိုင်းသားတော်လှန်ရေးလက်နက်ကိုင်အဖွဲ့အစည်းတွေကပြည်သူလူထုတွေအတွက်ကျန်းမာရေးစောင့်ရှောက်မှုပေးနိုင်ဖို့နိုင်ငံတကာရဲ့ကူညီထောက်ပံ့မှုကိုရရှိဖို့လိုအပ်နေတယ်လို့ NUG ကပြောပါတယ်။နိုင်ငံတကာရဲ့ကူညီထောက်ပံ့မှုကိုတောင်းဆိုနေပေမဲ့လည်းပဋိပက္ခဖြစ်ပွားရာဒေသမှာရှိတဲ့ကလေးတွေအတွက်ကျန်းမာရေးစောင့်ရှောက်မှုအကူအညီနဲ့ပတ်သက်ပြီးနိုင်ငံတကာအဖွဲ့အစည်းတွေရဲ့တုံ့ပြန်မှုအခြေအနေကိုတော့ဒေါက်တာဇော်ဝေစုကအခုလိုမျိုးပြောပါတယ်။ဒေါက်တာဝေစီကိုရဖို့အတွက်ကျွန်တော်တို့ဟိုစူးစမ်းပြီးတော့ဆွေးနွေးတာကျိန်မောင်းရသာဆင်းနေတာတော်ယုံတန်ယုံမဟုတ်ဘူးလူကိုယ်တိုင်လည်းတွေ့ပြီးတော့ဆင်းနေတယ်နော်အွန်လိုင်းနဲ့လည်းဆင်းနေတယ်ဒါဒီကာွယ်ဈေးကိုအဓိကနော်ဟိုကင်တွယ်နေတဲ့အဖွဲ့အစည်းတွေနဲ့အကျိန်မောင်းများစွာဆင်းနေတာပါမရဘူးမရတဲ့အတွက်ကျွန်တော်တို့ဟာကိုအားကိုကိုပြီးပြည်သူမှပြည်သူတို့ဆိုတဲ့ပုံစံမျိုးနဲ့ကျွန်တော်တို့ရဲ့ကိုမှာရှိတဲ့ခုနရတဲ့ရန်ပုံငွေနဲ့ကျွန်တော်တို့ဝယ်ပြီးတော့ကောက်ွယ်စီထိုးရတာဖြစ်ပါတယ် NUG ကရရှိနေတဲ့ရန်ပုံငွေတွေထဲကကျန်းမာရေးကဏ္ဍအတွက်တနိုင်ငံလုံးအတိုင်းအတာအနေနဲ့လစဉ်ဒေါ်လာ3000ခွဲရရှိနေပြီးပုံမှန်ကူညီမှုပေးနေတဲ့အဖွဲ့အစည်းတွေရှိနေပေမဲ့လည်းမြေပြင်မှာကျန်းမာရေးစောင့်ရှောက်မှုအကူအညီတွေလိုအပ်နေသေးတယ်လို့ဒေါက်တာဇော်ဝေစုကပြောပါတယ် NUG ကျန်းမာရေးဝန်ကြီးဌာနအနေနဲ့ရရှိလာတဲ့ဘဏ္ဍာငွေတွေကိုခွဲဝေသုံးစွဲနေရပေမဲ့လည်းစည်ရေးပဋိပက္ခဖြစ်ပွားနေတဲ့နေရာဒေသတွေမှာလူသားချင်းစာနာထောက်ထားမှုအကူအညီနဲ့ကျန်းမာရေးစောင့်ရှောက်မှုတွေဟာအရင်ကထက်ပိုပြီးတော့လိုအပ်နေတဲ့အတွက်နိုင်ငံတကာကအကူအညီထောက်ပံ့ပေးဖို့ NUG ကတောင်းဆိုထားပါတယ်ရှင်။